ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါရှင်။ကျမတို့ကအမြဲလိုလှုပ်ရှားသွားလာနေရပြီးတော့ကျမတို့ကိုယ်တိုင်ကသတိမထားမိတဲ့အချိန်အတွင်းမှာပဲတဖြည်းဖြည်းအိုမင်းလာရပါတယ်။အသက်အရွယ်ရလာပြီးဆိုတာနဲ့တခြားပြင်ပအရာတွေထက်ကိုယ်တိုင်ကကျန်းမာရေးကိုဂရုစိုက်ပေးသင့်ပါတယ်။ကျန်းမာခြင်းကလက်တပါလို့ပြောသလိုပါပဲကိုယ်တိုင်ကကျန်းမာနေမှသာကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေအတွက်လည်းထောက်ကူပြုနိုင်မှာဖြစ်ပါတယ်။ဒီကနေ့ရဲ့ view မှာကတော့အသက်60အရွယ်လောက်ရောက်ပြီးဆိုတာနဲ့မဖြစ်မနေကိုလှုပ်တဲ့အကြောင်းအရာလေးတွေကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒါကြောင့်ပရိသတ်ကြီးတို့ရဲ့မိဘဆွေမျိုးတွေမှာအသက်60အရွယ်လူကြီးတွေရှိနေရဆိုတော့ဒီ view လေးကိုမဖြစ်မနေကြည့်သင့်ပါတယ်နော်။အသက်60ကျော်လာပြီဆိုရင်ခန္ဓာကိုယ်ရဲ့အယိုးစစ်တွေကငယ်စဉ်ကလိုမတန်မာတော့ဘဲနဲ့တဖြည်းဖြည်းဆွေးမြေ့လာပြီဖြစ်ပါတယ်။အယိုးအတွင်းကကယ်လ်ဆီယမ်ဓာတ်တွေကလည်းတဖြည်းဖြည်းခန်းခြောက်လာပြီးတော့အရှင်လိုလှုပ်ရှားနိုင်တော့မှာမဟုတ်ပါဘူး။ဒါကြောင့်အသက်အရွယ်ကြီးတဲ့သူတွေတက်ကြီးပိုင်း60ကျော်အရွယ်တွေမှာအရှင်ကလိုအလေးပင်မာတာမျိုးတွေပြေးလွှားတာအမြင့်တက်တာမျိုးတွေကိုလုံးဝရှောင်ကျဉ်ပေးသင့်ပါတယ်။မဖြစ်မနေဆွဲတော့မှမလုပ်သင့်ပါဘူးနော်။အသက်အရွယ်ကြီးလာတဲ့အမျှခန္ဓာကိုယ်ရဲ့အယိုးတွေကထိခိုက်လွယ်ပြီးတော့ဖြည်းဖြည်းလေးထိခိုက်မယ်ဆွဲတော့မှအယိုးကျွနိုင်ခြင်းပိုများပါတယ်။ဒါကြောင့်ရှိုးရင်းကယ်လ်ဆီယမ်ဓာတ်တွေမခန်းချအောင်အယိုးတွေကိုတန်မာနေအောင်နှိုးတောက်တာကိုလက်လှုပ်ရှားလေးကျင်ကန်တွေကိုပြုလုပ်တာတွေကိုပုံမှန်ပြုလုပ်ပေးသင့်ပါတယ်။တနေ့ကိုနိုင်အနည်းငယ်စီမိနစ်အနည်းငယ်စီတက်နိုင်သလောက်လုပ်ပေးသင့်ပါတယ်။လေ့ကျင့်ခန်းလုံးဝမလုပ်တာထက်ဆိုင်တော့ပို့ပြီးတော့တိတတာအကျိုးရှိစေမှာကတော့အမှန်ပါပဲရှင်။အသက်အရွယ်ကြီးလာပြီးဆိုတာနဲ့စိတ်ပင်ပန်းတဲ့တန်တွေကိုလည်းခံနိုင်ရှိမှာမဟုတ်တော့ပါဘူး။တင်ရအရင်ကဘလောက်ပဲအပင်ပန်းခံနိုင်ပါစေအလုပ်တွေဘလောက်ပဲလုပ်နိုင်ပါစေအသက်60အရွယ်နာကိုကလာပြီးဆိုရင်အလုပ်လုပ်ခြင်းတွေကိုရှော့ချပစ်လိုက်တာကပို့ပြီးတော့အဆင်ပြေနိုင်ပါတယ်။စိတ်ပင်ပန်းတဲ့တန်တွေကနေရှုံးထွက်လိုက်တာကတော့အကောင်းဆုံးပါပဲ။အလုပ်လုပ်တဲ့အချိန်တွေမှာအားကစားလုပ်တာတရားထိုင်တာယောဂကျင့်တာတွေကိုပို့ပြီးတော့လုပ်ပေးသင့်ပါတယ်။အားကစားလုပ်တဲ့ဆိုတာကလည်းတက်နိုင်သလောက်အကောင်းဆုံးပါပဲ။ဥပမာမနက်စောစောလမ်းလျှောက်ထွက်တာ10မိနစ်ကနေနိုင်ဝက်လောက်ပြေးတာစတွေကိုလုပ်ပေးသင့်ပါတယ်။လမ်းလျှောက်ပေးတာနဲ့ပြေးတာကတော့ခန္ဓာကိုယ်အတွင်းကကယ်လိုရီတွေကိုလက်စထရောတွေနဲ့စိတ်ပင်ပန်းတာတွေကိုလျှော့ချစေပြီးတော့တစ်နေ့လုံးကိုလည်းစိတ်ကိုကျဉ်နဲ့လန်းဆန်းစေပါတယ်။တရားထိုင်ပေးတာကလည်းအသက်အရွယ်3ပါမရွှေလုပ်ပေးတဲ့အရာတစ်ခုပါ။ဘာသာတရားနဲ့မဆိုင်ဘဲနဲ့ကိုယ်တိုင်အတွေးတည်ငြိမ်အောင်လို့စိတ်တည်ငြိမ်အောင်တရားထိုင်ပေးသင့်ပါတယ်။အလုပ်တစ်ခုခုကိုမလုပ်ခင်တရားထိုင်ပေးခြင်းကတော့လုပ်ရမယ့်အလုပ်ပေါ်မှာအာရုံစိုက်နိုင်အောင်အများကြီးကိုထောက်ပံ့ပေးပါတယ်။မနက်ခင်းပိုင်းနဲ့အားလရက်တွေမှာတရားထိုင်ပေးတာကစိတ်ကိုကျဉ်နဲ့လန်းဆန်းစေနိုင်ပြီးတော့ခန္ဓာကိုယ်အတွင်းမှာလည်းသွေးလည်ပန်းနှုန်းတွေကိုကောင်းမွန်စေပါတယ်။ယောဂကျင့်တာကလည်းကျန်းမာရေးအတွက်အကောင်းဆုံးလေ့ကျင့်ခန်းတစ်ခုဖြစ်ပါတယ်။ကိုကျင့်နိုင်တဲ့ယောဂလေ့ကျင့်ခန်းတစ်ခုကိုဒီဇိုင်းမမတ်ပြုလုပ်ပေးခြင်းကတော့အယိုးတွေကိုတန်မာစေပြီးတော့အကြောတွေကိုလည်းပြည့်ရောစေပါတယ်။ခန္ဓာကိုယ်အကြောတွေပြည့်ရောသွားတဲ့အခါမှာစိတ်ခံစားမှုကပိုပြီးတော့ကောင်းလာတာကိုခံစားရမှာပါ။စိတ်ပင်ပန်းမှုတွေမခံစားနိုင်အောင်နောက်ထပ်ပြုလုပ်နိုင်တဲ့နည်းလမ်းတွေကတော့အပင်စိုက်တာတွေးဆန်တွေကိုမွေးမြူတာကိုလည်းပြုလုပ်ပေးနိုင်ပါတယ်။ဒါတွေကတော့မဖြစ်မနေလုပ်တဲ့အရာတစ်ခုတော့မဟုတ်ဘူးဆိုရင်လည်းစိတ်ကျေနပ်မှုကိုအပြည့်အဝရစေနေတာကတော့အသေးချပါပဲရှင်။ပန်းပင်လေးတွေသီးပင်စားပင်လေးတွေကိုစိုက်ပျိုးတာကလည်းစိတ်ကိုငြိမ်စေပြီးတော့စိတ်ညစ်စရာတွေကိုမတွေးမိအောင်ပြုလုပ်နိုင်ပါတယ်။အရန်စိတ်ပင်ပန်းတဲ့အခါမှာစိုက်ပျိုးထားတဲ့ပန်းပင်လေးတွေကိုပြုစုနေရတာကစိတ်ပြင်းမှုတွေကိုလည်းပြပြောင်းစေနိုင်ပါတယ်။ခွေးလေးတွေကြောင်လေးတွေကိုမွေးမြူထားတာကလည်းကျန်းမာရေးကိုအထောက်အကူပေးနိုင်ပါတယ်။ခွေးလေးတွေနဲ့မနက်အစောပိုင်းလမ်းလျှောက်တာဈေးဝယ်ထတာတွေကကိုယ်တိုင်အတွက်လည်းလေ့ကျင့်ခန်းလုပ်ပေးနေတယ်လို့မျိုးဖြစ်စေပါတယ်။နှလုံးရောဂါတဲ့လူနာတွေအတွက်ဆရာဝန်တွေကတော့အိမ်မှာရွှေငါးလေးတွေကိုမွေးမြူတဲ့အကြောင်းကိုလည်းထောက်ခံပေးထားပါတယ်။ရွှေငါးလေးတွေကိုအစာကျွေးနဲ့သူတို့ကြည့်ရှုနေရကစိတ်ပင်ပန်းမှုကိုပြပြောင်းစေပြီးတော့စိတ်ကိုတည်ငြိမ်စေပါတယ်။အသက်ကြီးလာပြီဆိုတာနဲ့ခန္ဓာကိုယ်အတွင်းကအင်္ဂါတွေကတဖြည်းဖြည်းကိုချွေရင်သွားပြီးတော့ခန္ဓာကိုယ်အတွင်းမှာလိုအပ်တဲ့ဓာတ်တွေကလည်းတဖြည်းဖြည်းခန်းခြောက်သွားမှာပါ။သွေးခုန်နှုန်းတွေကမမှန်တော့တာနှလုံးခုန်နှုန်းတွေကမြန်လာရလည်းဖြစ်စေနိုင်ပါတယ်။သွေးတိုးစီးကြိုတွေကလည်းအချိန်မရွေးဖြစ်လာတတ်ပါတယ်။ဒါကြောင့်အစားအသောက်စားတဲ့နေရာမှာဂရုစိုက်ဖို့လိုအပ်ပါတယ်။ကျမတို့မြန်မာလူမျိုးတွေကထမင်းကိုအထူးကစားတောက်တကြတဲ့လူမျိုးတွေဖြစ်တာကြောင့်အခြားနိုင်ငံသားတွေလိုသွေးတိုးစီးကြိုဖြစ်တဲ့အခါမှာအစားလျှော့လိုက်တာမျိုးတွေကအဆင်မပြေပါဘူး။အစားစားကိုတင်းတင်းတလောက်စားပေးပြီးတော့ရှောင်တင်တာကိုလုံးဝရှောင်ရမှာဖြစ်ပါတယ်။သွေးတိုးယောဂရှင်တဲ့လူနာတယောက်အနေနဲ့အငန်းတွေကိုရှော့ပေးရင်အဆင်ပြေပြီးတော့ထမင်းလျှော့စားစရာတော့မလိုပါဘူး။ဒီစားယောဂနဲ့တဲမဲ့အစားအစာတွေကိုများများစားပေးပြီးတော့အသီးနှံတွေကိုလည်းများများစားပေးသင့်ပါတယ်။စီးကျူယောဂတဲ့တွေကလည်းဒီလိုပါပဲအစားကိုအထူးကစားပြီးတော့ရှောင်တဲ့အစားအစာတွေကိုရှောင်မယ်။လေ့ကျင့်ခန်းများများလုပ်ပေးမယ်ဆိုရင်အငြင်းဖြစ်နိုင်တော့ပါဘူး။အဲ့လိုမှမဟုတ်ဘဲနဲ့အစားကိုရှောင်လိုက်မယ်ဆိုရင်ခန္ဓာကိုယ်ကတဖြည်းဖြည်းနဲ့အားနည်းလာပြီးတော့မလိုအပ်တဲ့အခြားကပြင်ပယောဂတွေလည်းဝင်ရောက်လာနိုင်ပါတယ်။
အစာလဲဆေးဆေးလဲစာဆိုသလိုပဲအစားရှောင်ဖို့ကတော့လုံးဝမလိုအပ်ပါဘူးရှင်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့အသက်ကြီးပိုင်းတွေအနေနဲ့အရေးကြီးဆုံးလုပ်တင်တာကတော့ကျန်းမာရေးစစ်ဆေးရပဲဖြစ်ပါတယ်။ Medical Check-up ကိုတော့နှစ်စဉ်ဒါမှမဟုတ်6လကိုတစ်ကြိမ်သတိရှိရှိနဲ့လုပ်ပေးသင့်ပါတယ်။တချို့သောလူကြီးတွေက Medical Check-up လုပ်ရမှာကိုကြောက်လန့်နေကြတာကိုတွေ့ရပါတယ်။ဒါဟာကြောက်စရာမဟုတ်ဘဲနဲ့လုပ်တဲ့အရာတစ်ခုပါခန္ဓာကိုယ်တွင်းမှာဘာတွေပြောင်းလဲသွားလဲဘာတွေအားနည်းနေလဲဆိုတာကိုသိမှသာပြုပြင်တင်တာတွေကိုပြုပြင်ပြင်ဆင်တင်တာတွေကိုပြင်ဆင်ရမှာလည်းဖြစ်ပါတယ်စီးကျိုသွေးတို့သမားတွေဟာဆိုတော့မနေ့တိုင်းသွေးပေါင်ချိန်တင်တာကတော့စီးကျိုတိုင်းတာတွေကိုလည်းပုံမှန်ပြုလုပ်ပေးသင့်ပါတယ်နောက်တစ်ခုကတော့ရေကိုများများတောက်ပါလူတစ်ယောက်အနေနဲ့ရေကိုများများတောက်ပေးခြင်းကတော့ကျန်းမာရေးရကြည့်မယ်ဆိုရင်လည်းညညွတ်တယ်လို့ပြောလို့ရပါတယ်ခန္ဓာကိုယ်ထဲမှာရှည်ဓာတ်ကိုအမြဲဖြစ်ပေးနေရမှာဖြစ်တာကြောင့်ရှည်ဓာတ်ခန်းချောင်းမှာကိုတော့စိုးရင်စရာမလိုတော့ပါဘူးအသက်60နဲ့အထက်ဖြစ်လာပြီဆိုရင်ပြည်သက်ကြီးအနေနဲ့ကအရှိမပြောသလိုပဲအလုပ်ချိန်တွေကိုရှော့ချလိုက်ပြီးတော့ခရီးထွက်တာအပန်းဖြေတာမိသားစုနဲ့အချိန်ကုန်ဆုံးတာတွေကိုပြုလုပ်သင့်ပါတယ်အသက်လက်ပိုင်းလုံးကအလုပ်တွေလုပ်ခဲ့တာကြောင့်ခန္ဓာကိုယ်ကတဖြည်းဖြည်းစိတ်သွားတိုင်းကိုမပါနိုင်တော့ပါဘူးဒါကြောင့်အလုပ်တွေကိုတရုံပဲလုပ်နိုင်တဲ့လောက်လုပ်ပြီးတော့ခရီးထွက်ပေးသင့်ပါတယ်လေကောင်းလေတန်ရှားနိုင်မဲ့တောင်ပေါ်ဒေသတွေဘာသာရေးဆိုင်ရာအချင်းကြီးနေရာတွေပလဲကန်းချင်နေရာတွေကိုများများသွားပေးသင့်ပါတယ်။အဲ့လိုမျိုးခရီးတွေကိုများများထွက်ပေးတာကစိတ်လက်ပေါ်ပါစေပြီးတော့စိတ်ချမ်းသာမှုကိုပြေဝရှာစေပါတယ်။ငယ်စဉ်ကအပေါင်းအသင်းတွေနဲ့ပြန်လဲဆုံတွေ့တာမျိုးကိုလည်းမကြာခဏလုပ်ပေးသင့်ပါတယ်။တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကဘယ်အချိန်မဲရှောင်းနေရောက်နေအတူရှိပေးနိုင်ကြတဲ့သူတွေပါ။အသက်ကြီးလာတဲ့အခါမှာသူတို့နဲ့အချိန်ကုန်ဆုံးတာကလည်းစိတ်ပင်ပန်းမှုကိုရှော့ချပြနိုင်တဲ့အကောင်းဆုံးနည်းလမ်းတစ်ခုပါပဲ။မိသားစုကိုအချိန်ပေးဖို့ကအရေးကြီးပါတယ်။အလုံးလုံးနေချိန်ကအချိန်မပေးနိုင်တာတွေကိုအသက်ကြီးလာတဲ့အခါမှာအချိန်ပိုပြီးတော့ပေးသင့်ပါတယ်။မိသားစုနဲ့အတူခီးထွက်တာပျော်ပွဲစားထွက်တာလေးတွေမိသားစုနဲ့အတူမလို့စားလေးတွေကလည်းစိတ်ကျဉ်မှုကိုရှာစေပါတယ်။သက်ဆိုင်ရာဘာသာရေးလုပ်ငန်းတွေမှာပါဝင်ပါအချိန်မပေးနိုင်ကြတော့ကမလုပ်ခဲ့ရတဲ့ဘာသာရေးလုပ်ငန်းတွေကိုလည်းအသက်60ကျော်အရွယ်မှာပြန်လည်ပါဝင်ဖို့အချိန်တန်ပြီလည်းဖြစ်ပါတယ်။ဘယ်ဘာသာတရားပဲဖြစ်ဖြစ်မိနဲ့သက်ဆိုင်တဲ့ဘာသာရေးလုပ်ငန်းတွေမှာတခြားလူတွေရဲ့ဘာသာရေးအကြောင်းတွေကိုဆွေးနွေးတာတွေတေကိုယ်တိုင်အတွက်လည်းအကောင်းမြင်စိတ်တွေပို့ရှိနိုင်ပါတယ်။အလှူတန်းလုပ်ပါတနိုင်တလောက်လှူပါတရားဘဝဖြစ်ဖြစ်ကိုတက်နိုင်တဲ့လောက်ကိုလှူပေးတာကတော့ကိုယ်တိုင်လည်းစိတ်ချမ်းသာတယ်လို့လှူပေးလိုက်တဲ့လူတွေဝမ်းသာနေရကိုတွေ့ရတဲ့ခါမှလည်းပီတိဖြစ်ရပါတယ်။အသက်60ကျော်လူကြီးတယောက်အနေနဲ့ပုံမှန်လေးချိန်ငယ်အားကစားလုပ်ပါလက်လျှောက်ပါအပင်စိုက်ပါတိရစ္ဆာန်လေးတွေကိုမွေးပါအာဟာရရှိရာတွေကိုစားပေးပါကျန်းမာရေးစစ်ဆေးမှုကိုအမြဲလုပ်ပေးပါတရားထိုင်ပါယောဂလည်းစားပါဘာသာရေးလုပ်ငန်းတွေအလူတွေကိုလည်းတနိုင်တဲ့လောက်ပါဝင်ပေးပါဒါကတင့်အတွက်တကယ်ကိုအကျိုးရှိစေပါရဲ့ရှင်ဟုတ်ကဲ့ပါဒီကနေ့ရဲ့ဗီဒီယိုကိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါစေနော်ဒီကနေ့ရဲ့ဗီဒီယိုမှာဆိုတော့အသက်60အရွယ်လောက်ရောက်ပြီဆိုတာနဲ့မဖြစ်မနေလို့ကိုလုပ်တဲ့အရာလေးတွေအကြောင်းကိုတက်ဆက်ပေးသွားတာပဲဖြစ်ပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုတော့ like and subscribe လေးနဲ့အားပေးခဲ့ပါအောင်ရှင်နောက်ရမှာလည်းစိတ်ဝင်စားစရာဗီဒီယိုလေးတွေကိုလျှောက်ပြီးတော့ကြည့်ရှုဖို့ကိုလည်းဖိတ်ခေါ်လိုက်ပါတယ်အသစ်ထွက်နေကြဗီဒီယိုတွေကိုကြည့်နိုင်ဖို့ဆိုတော့ဘေးနားက notification လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်